น่าสงสารสิกว่ากูเดียวจีรัวแล้วเลิกชะไล่เปียมิงาอเยดิจีเปียวเสียชื่อเยอะแหละอเมียนซ้องลาเก๋บ่าแหละงามาลาทาลาอะกว่ากาบ่มีสิอ่ะงากาโหตะคารุงอ่ะกาเปียอินตั้วอยู่ตรงอ่ะจောက်แท้เปียวจ๋าอีเปียยောက်ลุยောက်มานอมะติดอูดาเนี่ยนี่กาชุงลงมากาติดิบ่าอเมียนยောက်ลาเว้ยောက်หน่อเนเนบ่าจ่ายเด๋ซุวนไล่เปกว่าปะสันบ่ชื่ออูซุบ่แม้กูเดียวจีโอเนเนสกาลิบ่าอีเปียวอยู่อะเยจ่าเนวนไล่เปถ้าซั่นเนาะอะเสียบีบีก
ရောက်လာတာပဲဒါနဲ့နေရောဟာကိုတွက်ကြီးကငါ့ကိုစောင့်နေမယ်လို့ပြောပြီးတော့ဟဲ့ရှိတယ်မရှိဘူးဟာပြောတော့ကိုတွက်ကြီးကဒီထဲမှာစောင့်နေပဲတဲ့ဆက်ဆက်လာခဲ့ပါတဲ့ဘယ်ရောက်နေရလဲဟာဟာဒုက္ခပါပဲကွာငါ့ကိုချိန်တော့ချိန်မျိုးအိမ်ကနေဒီဒီလမ်းလျှောက်လာတာကွာကားတည်းတွေကတော့ရောက်တယ်ဟာစပိုင်ရှင်မရှိပါတော့ငါဘာလို့ရမှာလဲဒုက္ခပါပဲဟာကိုတွက်ကြီးရတယ်ကွာဒုက္ခပါပဲသူမရှိမှတော့ငါ့အိမ်ကပြန်လာပဲကောင်းပါလေလေအာကိုတွက်ကြီးခင်ဗျားကူးမှာပဲရောက်လာတော့လေဗျာဒီမှာကျွန်တော်စောင့်နေကြာလာနေပြီဗျာကဲတော့ဆိုလဲပြောတော့ကျွန်တော်ဘာများရေးကြည့်ပြောစရာရှိလို့လဲမင်းဟိုတလုံးက5 billion တန်နဲ့ကားပြန်ကြီးကိုယူပြီးအမှုကတော်တော်လေးနာမည်ကြီးသွားတယ်ကွာမင်းအဲ့ဒီမှာမင်းကားပြောက်ပါလေဆိုဟုတ်ပါဗျာအဲ့တော့ကကျွန်တော်တောင်မော်တော့ဖန်းတာပဲဒီကောင်တောင်မော်တော့ဖန်းတော့တောင်မော်ကြောက်တယ်ကိုကျွန်တော်ကပြုတ်ကြသွားတာဗျာဘယ်ရောက်လို့ရောက်မှတော့မသိတော့အခုဒီကားရှိုးလုံးလာတော့မှကျွန်တော်ရှေ့ကျင်လာတာအေးကြားတော့စိတ်မကောင်းဘူးကွာမင်းဟိုဘက်တစ်ချက်ကြည့်တယ်ဆက်ပါအေးမြင်လားအဲ့ကားကြီးကငါမင်းကိုလက်ဆောင်ပေးမှုပဲကွာဗျာအေးဟုတ်တယ်ကွာမင်းသွားကြည့်လိုက်ဆက်ပါကွာအဲ့ကားကြီးကိုမင်းနဲ့ဆိုရင်တော့တော်တော်လိုက်လောက်မယ်ဟဲ့မဟုတ်မှလည်းရောဒါအနည်းရောဘူကာဒီကားကြီးရဲကွာဒါဆိုရင်ဒီကားကြီးကကျွန်တော်လက်ဆောင်ပေးရပါလေတကယ်ပြောနေရလားအေးဘောကွာဒီနိုင်ငံရဲ့လူစွမ်းကောင်းတယောက်အနေနဲ့မင်းမှာကားကောင်းကောင်းတစ်စီးရောရှိဖို့လိုတယ်လေအေးရောငါဒီကားကိုမင်းအတွက်တခြားစီစဉ်ပေးထားတာဟာကိုတယောက်ကြီးခင်ဗျားတော့တကယ် surprise ပဲဗျာခုလိုမျိုးကျွန်တော်ဘူကာဒီကားကြီးလက်ဆောင်ပေးရတဲ့ကျေးဇူးတင်ပါတယ်ဗျာဟာရပါတယ်ကွာမင်းရလေကဲဒါဆိုရင်ဒီကားကြီးစီးပြီးမြို့အနှက်လျှောက်သွားကြည့်ရမယ်ကွာအေးရောသတိထားပြီးသွားအောင်တော့ဒီကားဒီတနိုင်ငံလုံးမှာအမြန်ဆုံးကားပဲကွာအာကျွန်တော်သတိထားပါတယ်ဗျာဟာယောကားကြီးတော်တော်လမ်းလာပဲကွာဟာအထဲကိုလည်းကြည့်လိုက်ပါကွာဘယ်တော့မှလမ်းနဲ့ကားကြီးလေအေးပေါ်လေဘူကာဒီကားဆိုတော့လေကဲကိုရီယောကြီးကျွန်တော်သွားပြီမြို့အေးခိုင်တူကြီးဖြည်းဖြည်းမောင်းကွာကဲကားတက်ရပြီဆိုတော့ဟာဟာဒီမြို့ထဲမှာလျှောက်သွားကြည့်ရမယ်ကွာဟေ့ယောကြီးကားတန်တော့ညံ့နေရပဲမောင်းရတဲ့ရတာလေဘယ်ကားလဲမှမတူဘူးကွာပော့ရွှတ်ပြီးတော့တော်တော်ကြီးကိုမိုက်ရဟာကိုတယောက်ကြီးကိုဘလို့ကျေးဇူးတင်လို့တင်ရမှန်းဟုတ်မသိရဘူးအာမြို့ထဲမှာလည်းမနဲ့အစောရွက်ရှိကြလူတွေကလည်းရှုပ်ရှက်နေခန့်နေရပဲသူပြောတော့ဒီကစီတိတ်မစားဘူးလို့ပြောတယ်ကွာစီအပြည့်လည်းဖြည့်ထားတာဆိုတော့တနေကောင်အေးဆေးမောင်းလို့ရတယ်ဟာမြို့ထဲမှာလည်းကွာကားတွေရှုပ်ရှက်နေခန့်နေရပဲငါအရှိန်တင်ပြီးတော့မောင်းကြည့်လိုက်မယ်ကွာဒီကဘလို့မြန်လဲဆိုတာဟဲ့တော်တော်မြန်လာကွာဒီကဟဲ့တော်တော်မြန်လာပဲကွာငါမောင်းမှုသမီးကားထဲမှာဒီကအမြန်ဆုံးပဲဟုတ်ဒီကားလေးနဲ့ခီးလေးပါလေထွက်မှာမကောင်းလားအင်းမြို့ထဲမှာလည်းကားတွေရှုပ်ချက်တွေခက်လူတွေကလည်းစီကားနေကွာတက်ရှူကြက်လိုက်ရမြို့ပြရဲ့အဝေးကိုသွားပြီးတော့ခြေလက်တော်ရွာတောင်းတန်းရှူခြင်းအလှလေဟုတ်လားခံစားမယ်ကွာဒီကားလေးကအဲ့ကိုသွားရင်တော့တရက်လောက်တော့မကြာတော့ညနေစောင်းဆိုရောက်တော့ပြီကွာကဲအဲ့တော့ငါတို့အဲ့ဒီကိုသွားမယ်ကွာဟာတနေ့ကမောင်းလာတာတော်တော်ညောင်းနေအခုငါပဲဒီဒေတာတွေကိုရောက်တော့တယ်ဒီဒေတာတွေကဘလောက်ပဲပင်ပန်းပင်ပန်းဒီကိုရောက်ပြီဆိုတာနဲ့ပင်ပန်းသမားတွေအမောပြေသွားတာပဲကွာတောင်တန်းနေရှုပ်ခွေးနေဘလောက်တော့မှလှလိုက်ဒီလိုနေရာဒေတာတွေမှာတသက်လုံးသာနေရတော်တော်ကောင်းပါပဲမကြခင်မှာနေဝင်တော့မှာပဲငါနေဝင်စည်းစာအလောက်ကြီးတင်နေကွာဒါမဲ့ကားလမ်းပေါ်မှာရက်ထားလို့တော့အဆင်မပြေဘူးဒီနားလေးမှာပဲခဏရက်ထားလိုက်ကွာဒီလောက်ဆိုမစိုးဘူးကွာဝါတော်တော်ကြီးကိုလှတာပဲကွာဒါနဲ့နေပါဦးကွာငါဘယ်သွားလို့သွားရမလဲတော့မသိသေးဘူးဒီနားမှာဟိုတယ်လည်းမရှိဘူးဆိုတော့ဘာလို့ရင်ကောင်းမလဲဒီနားရက်ထားမှတော့မထူးတော့ပါဘူးကွာကန်ဆက်ကိုပဲသွားမယ်အဲ့ကရေကရမ်းကြည့်ရတော့ငါကြားဘူးရဲကွာဟုတ်မဟုတ်တော့ကြည့်ရမယ်။နောက်ပြီးတော့ငါကအကျန်းခံလားမခံလားဆိုတော့သိရတာပေါ့။ကဲကန်ဆက်ကိုတော့ရောက်တော့မယ်ဟေ့။ဟာဒီမှာလူတွေရှိရဲကွာ။သူတို့ကြည့်ရဒီမှာညအိတ်ကြမယ်နဲ့တူတယ်ဘေးမှာလည်းရွက်ဖြင့်တဲအိမ်နဲ့။ဘာပြောပြောငါသူတို့နဲ့တွားပြောစကားပြောကြည့်တင်နေကွာ။ဒီကန်ဆက်ကတော်တော်လေးကိုလှတာနော်။ပတ်ဝန်းကျင်အနေထားကိုကြည့်လိုက်ကွာ။တကယ်တော်တော်လှတာပဲ။
ဟာဒီလူကြီးအရက်တွေပါတောက်လို့ပါလားကွာရှေ့ရတယောက်ဆိုမောက်တော့မောက်နေဟယ်လိုကိုတို့မင်္ဂလာပါဗျာအေးညီမင်္ဂလာပါကွာမင်းကြီးအာငါဒီမျိုးမှမတွေ့ဘူးတို့ပဲကွာဟုတ်တယ်ဗျာကျွန်တော်လည်းဒီမျိုးကိုအလဲလာတာလေဒီမျိုးကလည်းတာရတယ်ဆိုတော့အပန်းဖြစ်ခီးသဘောမျိုးအနေနဲ့ထွက်လာတာပါစကားမဆက်ကျွန်တော်လည်းတဲစရာမရှိရနဲ့ဒီမှာပဲတဲလို့ရလားရပါတယ်ညီလေးရမင်းရတယ်အဲ့ဆိုလေခြေစူးပါဗျာကျွန်တော်ပြီးမှပြန်လာခဲ့မယ်ဒီနောက်မှရှုကင်းလေးကြည့်ရအောင်လို့ဘာလို့နဲ့နေတော်မှဝင်သွားပြီပဲဟာရေရလေကြည်လင်းနေရပဲကွာတော်တော်ကြီးကိုလာတာပဲဒီကိုလာတာတော့တကယ်တန်သွားပြီဟေ့ကျွန်တော်ဒီမှာနေခွင့်ပေးရတဲ့ခြေစူးပါဗျာခင်ဗျားတို့ခြေစူးမမေ့ပါဘူးစွမ်းနာတောက်တဲ့သူကတော့မှောက်သွားပြီအားပေးရသူကတော့ကြံနေသေးတယ်တော်သေးရပါခင်ဗျားမမောက်သေးလို့ဒါနဲ့ကျွန်တော်တို့တွေအခုထိမမိတ်ဆက်ရသေးဘူးနော်ကျွန်တော်ပဲအရင်မိတ်ဆက်ပါမယ်ကျွန်တော်နာမည်ကတော့ခိုင်တိုးလို့ခေါ်တယ်ဗျခိုင်တိုးအာဒီနာမည်ကိုရင်းနှီးနှီးကိုကြားဘူးနေတယ်ကွာမင်းဟာလွန်ခဲ့တဲ့6လကျော်လောက်ကကဘာကြီးကိုကယ်တင်ခဲ့တဲ့ဟုတ်လူစွမ်းကောင်းမလားဟုတ်တယ်ဟုတ်တယ်အဲ့ကျွန်တော်ပဲဗျမင်းနဲ့တွေ့ရတော့တကယ်ဝမ်းသာတယ်ကွာကျွန်တော်လည်းထပ်တူဝမ်းသာပါတယ်ဗျာကျေးဇူးလည်းတင်ပါတယ်ဒါနဲ့ခိုက်တွေရဲ့ငါမင်းကိုအကူညီတောင်းလို့ရမလားမသိဘူးပြောကြည့်လေကျွန်တော်ကူညီနိုင်လားဆိုရင်တော့ကူညီပါပေါ့ဒါနဲ့ငါတို့၃ယောက်နာမည်ကိုမမိတ်ဆက်ရသေးဘူးကွာငါနာမည်ကလှရွှေဟိုဘက်ကစိန်ပနောက်တစ်ယောက်ကတော့မြားတင်လို့ခေါ်တယ်ငါမင်းကိုအကူညီတောင်းညီတဲ့လက်ချက်ကထူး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 တော့မဟုတ်ပါဘူးငါတို့မြို့မှာအရန်အောင်မှာနာမည်ကြီးရဲ့အိမ်ကြီးတိုင်ရှိတယ်ကွာထူးစန်းတာအဲ့ဒီအိမ်ကတရေအရန်၆တယ်လို့ပြောတယ်ဟာဟုတ်လားအဲ့ဆိုဆက်ပြောပါဦးဗျအဲ့ဒီအိမ်အနီးတစ်ဝိုက်ကိုလာတဲ့လူမှန်သမီးကပျောက်သွားတဲ့သူနဲ့တေးသွားတဲ့သူနဲ့ယူသွားတဲ့လူနဲ့အများကြီးပဲကွာပြောမယ်ဆိုရင်ငါတို့မျိုးငယ်လေးရလို့တော်တော်များများအဲ့အိမ်ကောင်မသွားရကြဘူးကွာဒါပေမဲ့ထူးဆန်းတာဒီအဖြစ်ဖြစ်တည်းကညမှာပဲဖြစ်တာနေခင်းမှဆိုရင်တော့အကောင်းကြီးရဲ့ကွာဟိုအဓိကပြောချင်တာတော့ကွာမင်းများအဲ့ဒီကိုသွားပြီးတော့ဆုံဆန်းပေးနိုင်မလားလို့ကွာဟိုဒီငါတို့မျိုးငယ်လေးမှလည်းဟိုအိမ်ကကလေးပြောက်လိုက်ဒီအိမ်ကကလေးပြောက်လိုက်ဟိုအိမ်ကကျွဲပြောက်လိုက်နွားပြောက်လိုက်နဲ့ဘယ်သူမှလည်းမသွားရကြဘူးကွာအဲ့တော့ညပိုင်းမှာများမင်းများအရေးဆုံးပြီးသွားပြီးတော့စုံစမ်းပေးမလားလို့ကွာငါတို့အကူအညီတောင်းတာပါကွာမင်းသွားစုံစမ်းပေးလို့ရမလားမင်းကလည်းလူစွမ်းကောင်းဆိုတော့ငါမင်းကိုအားကိုးချင်တယ်ကွာနောက်ပြီးတော့အဲ့ဒီကိုသွားမယ်ဆိုရင်တော့မင်းပစ္စည်းလုံးလုံးလောက်လောက်ယူသွားမှရမယ်ခင်ဗျာပြောတာကြားသလောက်တော့ကျွန်တော်တော်တော်စိတ်ဝင်စားသွားပြီဗျကျွန်တော်ကသစီတရေဆိုယုံနေကောင်မဟုတ်ဘူးအဲ့တော့ခင်ဗျာပြောတော့ကျွန်တော်လက်ခံတယ်ဗျာအဲ့ဒါဆိုရင်မနှက်ပြန်မနှက်ခင်းရအောင်အဲ့ဒီအိမ်ကိုခဏတော့ကြည့်လိုက်မယ်ပြီးတော့မနှက်ပြန်ညခင်းရအောင်တော့ခင်ဗျာပြောသလိုမျိုးဒီအိမ်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်စုံစမ်းကြည့်ရမယ်ဗျ။အေးခိုင်လို့ရေးအားကိုးပါလေကွာ။ခေယူလဲဆိုင်အောင်ဟ။ကိုလာရွှေကိုစိန်မကိုမြနေအားလုံးကျွန်တော်နှုတ်ဆက်ခဲ့ရဗျာနော်။မနေ့ကညကိုလာရွှေပြောသလိုမျိုးကျွန်တော်အဲ့အိမ်ကိုသွားပြီးစုံစမ်းခဲ့မယ်ဗျာ။ညပျော်ရွှင်ခဲ့ရတဲ့အတွက်ကျေးဇူးတင်ပါတယ်။ဒါဆိုရင်တော့ကျွန်တော်သွားခွင့်ပြုပါအောင်။ငါအခုရောက်နေတဲ့နေရာနဲ့တရေအိမ်နဲ့တိတ်မဝဲဘူးကွာ။9မိနစ်လောက်မောင်းတာနဲ့ရောက်တယ်လို့ပြောတယ်။သူတို့ပြောတဲ့9မိနစ်ဆိုတာငါ့ရဲ့ဘူဂါတီကားနဲ့ဆိုရင်တော့3မိနစ်လောက်ပဲမောင်းရမှာ။ကဲဒီကနေပြီးတော့သွားရမယ်တဲ့။ဒီကသွားပြီးတော့ညာဘက်ကိုကွေ့ရမယ်လို့တော့ပြောတယ်ကွာ။ကဲညာဘက်ကိုကွေ့ရမယ်။ဒီတန်းတန်းသွားပြီးတော့နောက်ထပ်ညာဘက်ကိုကွေ့ရဲဆိုရင်အဲ့ဒီအိမ်ကိုရောက်ပြီးလို့တော့ပြောတယ်။ကဲဒီဘက်ကိုကွေ့ရမယ်ကွာ။ဟာရှေ့ကကားလည်းနှေးလိုက်တာကွာ။မင်းများမောင်းမှာကွာ။ကဲနောက်တဲ့ညာဘက်ကိုကိုရမယ်လို့သူပြောတယ်။နေဦးကဟိုနားလူနှစ်ယောက်ကိုမေးကြည့်ရမယ်။သူတို့ကြီးလည်းဒီအိမ်နဲ့ပတ်သက်ပြီးတော့ဗားရင်များတည်ထားတော့မယ်။အာဦးလေးမင်္ဂလာပါဗျ။ကျွန်တော်ဦးလေးကိုနည်းနည်းမေးကြရလေးပါလေရှိလို့ဒီနားမှာလေတရေ၆တဲ့အိမ်လို့နာမည်ကြီးရဲ့အိမ်ကြီးအကြောင်းအသိရင်ဦးလေးတို့နည်းနည်းပါးပါးကျွန်တော်ကိုပြောပြနိုင်မလား။မင်းကြီးကဒီနေကမဟုတ်ဘူးလေ။ဝေဝေးနေစမှာကွာ။မင်းဘယ်သူလဲဆိုတော့ငါမသိဘူး။ဒါပေမဲ့မသိချင်တော့ဒီအိမ်နဲ့ဝေဝေးမှနေ။ဒီလေသမားကြီးကြည့်ရတော့ငါ့ကိုဘာမှပြောပြမယ့်ပုံမပေါ်ဘူး။ဒါပေမဲ့လည်းသူများတွေကိုမေးရထက်ကိုရင်သွားပြီးစုံစမ်းတာဘူးကောင်းပါတယ်။ဘာလို့လဲဆိုတော့အိမ်နဲ့လည်းတော်တော်နီးနေပြီကွာ။ဒီကနေပြီးတော့ထက်ကွေးလိုက်ပြီးဆိုရင်အဲ့ဒီအိမ်ကိုရောက်ပြီ။ဒီနားကတော်တော်ကြီးကိုခြောက်ကြားစရာကောင်းတယ်။တိမ်နဲ့တိမ်အဝေးကြီးပဲဟာ။ပြောရဆိုရင်လည်းဟိုမှာအိမ်ကိုလမ်းမြင်နေရပြီ။ကြောက်တော့ကြောက်စရာကြီးကွာ။ဘာပဲပြောတစိတရေကြီးဆိုတာတကယ်မရှိပါဘူးကွာ။လူတွေလျှောက်ပြီးတော့လှုပ်ချင်ဇလန်းနေပြောကြတာပဲနေမှာပါ။ဟိုရှိမှာတော့အိမ်ကိုလမ်းမြင်နေရပြီဒီနားကလူသားလူလာမရှိရတော့တေးကြရဲကွာကားတော့ဒီမှာပဲရက်ခက်လိုက်တော့မယ်ကွာဟာတရေ၆တဲ့အိမ်ကြီးတရေ၆တဲ့အိမ်
အပြည့်မှန်ပုံမှန်တန်ကြီးရတော့အရင်ညောကြောက်စရာမကောင်းလူတွေကဘာလို့ဒီအိမ်ကိုကြောက်ကြရလဲဟာဒီအိမ်သားမှာဖြစ်သွားဖြစ်လာလို့တဲ့သူတွေလည်းခဏခဏပျောက်တယ်တဲ့ဒီချက်ပိုတိရအောင်လို့အိမ်ထဲဝင်ပါပဲရမယ်အိမ်ထဲမှာရောဘယ်လိုခြောက်ခြားစရာများရှိနေနိုင်မလဲဟာအိမ်ကြီးရတော့နန်းစော်ပြီးဆုပ်ပြတ်တက်နေရပဲဟာဒီမှာလည်းဂျာနဲ့အဆုပ်တွေရောပစ္စည်းတွေကလည်းကမောက်ကမားနဲ့ဟာညနေကျတွေကလည်းပေါက်ပြဲလို့ပါလားဒီနေရာဘုံနေပါရင်များထိမှန်တာလားဟုတ်တော့မဟုတ်ပါဘူးဟာဒီအောက်မှာမြေအောင်ခန်းရှိသေးရပဲဟာเดี๋ยวดีเนี่ยมะห่มมาเลยอซ้ําตะกาตะคู่เนี่ยตู่เร้กว่าทีมาซ้ําตะหาปิสิอีเลยชื่อง่าถึงเนาะทีมาตะเย่ชื่ออ่ะมะห่มเบ้เนี่ยหลูติกาเนาะมะได้ดูกูซ้ําตะเนี่ยมะล่ะไอ้ตะคู่หลูริที่มาชอบหลูดีน้าโหลาได้ตู่ริซัสซุ้ยหลูริโกเกยซาเผาไล่ได้อ๋อไม่ผิดหน่ายอูล่ะไอ้นี่ผิดบ่มะได้กว่าดีเอ็งโหจี้อ่ะเหรอมี้เลยทุ่งน่ะเลยปังกาเนี่ยแหละเลนี่ง่าถึงเนาะဒီမှာလူတယောက်မဟုတ်ညောင်သုံးဝလောက်တော့နေနိုင်တယ်ဒီမှာလည်းအိန်နာကြီးအိန်နာကြီးကတော့နန်းစောနေရပဲဒီရှေ့အခန်းထဲမှာဟုတ်ဒီမှာလည်းမီးရထုံတာရပန်ငါးကြီးလည်းဖွင့်ထားတယ်ဟုတ်တယ်ကွာဒီမှာလူနေတယ်လူနေရတော့တည်ရတယ်သူတို့ပြောစကားအရာဆိုရင်တော့ဒီကောင်လေးကညားမှလှုပ်ရှားတာလို့ပြောတယ်ညားကြရင်တော့ထူးဆန်းနိုင်ဖြစ်မနေတူရယ်အခုကတော့နေခင်ကတော့ဘာမှထွေထွေဒူးဒူးတိတ်မရှိဘူးဒါဆိုရင်ဒီညာကြီးကိုငါညမပြန်လာခဲ့ရမယ်ညကျရင်တော့ဒီတက်ပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းတဲ့ဟာတွေ့မှာပါကဲဒါဆိုရင်တော့ငါမှပါလာရေးပတ်စံလေးနဲ့လိုအပ်တဲ့တနတ်တွေကြည်ကြီးမီးပလင်းတွေမိုင်းဘုံတွေတော့ဝယ်ထားရမယ်အဲကြောင့်မှညကျရင်အဆင်သင့်ဖြစ်မှာကွာဒီအိမ်ကြီးမှာဒါအဲ့လိုမျိုးစိတ်တဆလူတက်သမားတွေလူမိုက်တွေမကောင်းစိုးဝါရှိနေရဆိုရင်အိမ်တိုင်လုံးမီးရှို့ဖျက်ဆီးပြရမယ်မောရလေကွာဘာလို့ကူးကြမှာအသေးစံလောက်တော့ရွာနေရလဲဟာမီးရလေပြက်သေးရဲ့ခုဆိုဘာမှမမြင်ရတော့ဘူးဒုက္ခပဲဟဲဟဲဟဲထားပါလေဟာဟာလူတွေကတရေရလာပါရဲ့ဟာသူတို့လက်ထဲမှာလည်းမီးပလင်းတွေခံရပါလားဟဲ့အဲ့ဒီအငွေ့ရောဘယ်လာလဲဟာထူးတော့ထူးစမ်းနေပြီကွာအာဒီထဲမှာငါကားကိုထားခဲ့ရမယ်ဟာဟာဟာသေးသေးမြင်လိုက်လားမြင်လိုက်လားသေရောမြင်လိုက်လားအဲ့မှာတဲမတဲမဟာမတဲဦးဟာဟာတတ်ခဲ့တဲရဟာဘလို့ပြည့်ပြည့်မတဲဦးဟေးဟာဟေးဟာဟာတခဲ့တဲရဟာသူကထူးဆန်းနေပြီကွာဒီငွေရရောဘယ်ကလာနေရလဲဟိုးကမီးရောက်မှာပါကြီးလေငါစီကိုပြေးလာနေရလားပဲဟုတ်တယ်ဟာဒါမီးဆွဲနေရမီးဆွဲနေရလူကြီးတော်လာခဲ့စားကွာဟာဘလုံးမနေဘူးလားဘလုံးမနေဘူးလားဟဲ့အောင်နေဟမ်ရှော့ဟာဟာဒီကောင်တွေတော်တော်မာတာပဲဟာလူတွေရောဟုတ်ကြလားဒီကောင်တွေတော်တော်မာတာပဲအခုတွေလာရနေအောင်ပဲဟာဒီကောင်တော်တော်စိုးနေပြီမင်းမသိဘူးလားဟဲ့အောင်ဒါတော့ပြင်နေအောင်မင်းမသိဘူးလားနောက်ကတော့ကောင်လည်းမသိဘူးလားဒါတော့ပြင်နေအောင်မင်းတူလောလောငါပြောနေဟာဒီကောင်နေတော်တော်ပြည့်ရတာပဲကွာဟမ်နောက်ဆုံးတော့ဒီကောင်တေးပြီဒါကစမ်းမင်းလာကစမ်းမင်းတော်တော်မာနေလားမင်းတော်တော်မာနေပေါ့လေဟဲ့လားတေးပြီလားမင်းတို့ကောင်နေဟာဒီနကောင်နေတော်တော်ပြည့်ရပဲဟောမီးတွေကဘယ်ကလာလဲဟောမလဲရောစုံးတာမီးပလင်းကင်တိုင်းကောင်နေဟဲ့ဟာငါမျက်စိချင်းပြောက်သွားဟဲ့ရောဒီမှာမီးတွေတော့လောင်နေအိမ်ထဲကိုအပြန်ဝင်မရမယ်။အိမ်ထဲမှာမိုးစံတော့တိတ်မကြားရအောင်။ဒါမဲ့ဒါဟေးဟေးဟေးဒါပါကောင်းနေ။ပါကောင်းနေမင်းဟမ်။ဘယ်ဘရထွက်လာလဲ။ဟာယောမင်းတော်တော်ပြင်းနေဟလား။လူမိုက်တာ။တရေတာဟမ်။တရေတော့မင်းဟ။ဟေးဟေးဘရဝါလေ။ဟေးဒီကောဘရဝါလေ။ဟာ
ှေ့ဆက်သွားမှရမယ်။အရှေ့ဆက်သွားမှရမယ်။အာ၊ဘိုက်ကေ။အာ၊ငါဘယ်သူခုတ်လာလဲ။အာ၊တင်ကောင်းမ။ဟာ။အတပြင်းလိုက်တာ။အတပြင်းလိုက်တာနေ။နေအတပြင်းလိုက်တာ။မတည်ဘူးလား။ပစရှိလှုပ်နေရောင်ကြီးတေးတာမတေးတာတော့မသိဘူးရိုင်းထားခဲ့တာဘူကောင်းမနေတူပဲဒီနေမှာရှိသမျှဟာတွေကိုတန့်နေတလားဖြတ်စည်းပြရမယ်နောက်ပြီးတော့မိုင်းထောင်ခဲ့ရမယ်ကွာမဖြစ်ဘူးဒီနေမှာငါမမြင်နိုင်တဲ့အလျင်အများရှိသေးတယ်ဒါကြီးကိုလုံးဝဖြတ်စည်းပြရမယ်ဒီမှာမိုင်းနေထောင်ခဲ့နိုင်မယ်ဒီခန်းမှာတော့ okayโอเคยาบยาบยาบอ๋อดิจั่วก็ลาชุบนี่ดุขะเว่ยตอเสียบ่ไม้โตนั่นๆเป็ดเมงก็เตยอุ้มเหมฮ่าโมยหยอบมีเป็ดน่ะตลอดซูล่ะเว่ยกว่าบ้ามาไม่เมียอูมีพ่นมาไม่เมียอ่ะเตยอเสียบ่ดีไอ้หน่าเนี่ยมาบ่ไม่ชี้ตลอดจ้องเสียก้องน่ะเว่ยกว่ากูมางาออกแท้มาไม่ชี้ดีเอမနောက်တဲ့အဖော်တက်ကိုတက်ကြည့်ရမယ်နောက်ပြီးတော့ဒီအငွေတွေဟာဒီအငွေတွေဟာဘယ်ရလာတော့မလဲအဲ့တော့သိဖို့လိုသေးတယ်ဒီခန်းထဲမှာတော့ဘာမှမရှိဘူးကွာโอเคအဲ့တော့မိုင်းထောင်ခဲ့ရမယ်ဒီခန်းကိုလည်းမိုင်းထောင်လိုက်မယ်အောက်ကအခန်းကိုတော့ငါဘုံနေဆင်ပြီးတော့ရင်နော်ဒီမှာလည်းဆင်ရမယ်လောက်ဆင်တော့လုံလောက်ပါရဲ့ကွာနီးစက်ရအောင်ကတ်ထားလိုက်ကွာပြီးမှတည့်ရင်တော့ဖောက်ခွဲပြေးရမယ်အိမ်မတက်ရမယ်အိမ်မတက်ရမယ်ရောင်ကြီးရောင်ကြီးကြောက်စရာကြီးကွာပန်ကားရတော့လဲနေတော့တော့မီးပြန်နေအောင်ပန်ကားလဲနေတနေ့လေးပြစ်လို့လည်းမရဘူးတော့ဆိုးလာပဲကွာဟာပေါ်တက်ခင်မှာအောက်ခန်းမှာနှံ့နေအောင်လို့ဘုံနေထောင်ခဲ့ရမယ်အောက်ထပ်မှာဘုံထောင်ခဲ့ရမယ်အကုန်လုံးဘုံထောင်မျိုးမှာအပေါ်ဆုံးတက်ရမယ်What the fuck? Oh shit. Yo, တေးမလာလို့အတတေးနေအောင်လည်းငါဘုံတော်ငယ်လိုက်မယ်။ဟာ။ဆောတေးမကွာလန့်လိုက်တာ။ယောဒီနာဒီနာမိန်မဒီနာမိန်မလည်းမရှိရဘူး။ဘယ်ရောက်သွားတော့မယ်။ထားလိုက်ကွာ။အကောင်တော့မိုင်းမောက်ထောင်လိုက်ရတော့သူတို့အသက်ရှင်နိုင်စရာအကြောင်းတော့မရှိတော့ပါဘူး။ဒီခန်းထဲမှာကနေမှာပါရှိတယ်ဘာတော့မရှိပါဘူးโอเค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 ငါအောက်မှာမျက်စိလည်နေကွာဘယ်နားကိုထောင်ခဲ့ရမလဲမသိတော့ဒီရခန်းအောင်ဒါပါခန်းလေးဒီအထုပ်ထဲမှာပါရှိတယ်တို့တရဘောတို့တေကောင်းနေအောင်များအထုပ်ထဲထည့်ထားလားလို့ဟာဟာတို့တရဘောငါရှိကူငါပြန်လန့်နေနေပါဦးအခုလေကားပေါ်တက်တဲ့လမ်းကိုငါပြောင်းနေအဲ့ဘယ်နှမ်းပါလဲဒီရှိရအခန်းလားအမောဟိုးဟိုး what the fuck အေးယောယောချီတော့ကြီးချီတော့ကြီးဟာအဲ့ဒီကောင်းလဲဘုံတော်ငဲရမယ်ဟာလမ်းလိုက်ရောဖြူမဖြူမီးပလင်းကင်လာတာအလင်းရောင်သေချာမမြင်ရဘူးကွာဒီတက်မီးနေမှာပဲမြင်ရတယ်တနက်မှာပါတဲ့တက်မီးကယ်လို့ပေါ့ကွာမဟုတ်တော့ငါဘာမှမြင်ရမှာမဟုတ်ဘူးခုလေကားပေါ်တက်ရမယ်လေကားပေါ်တက်ရမယ်လေကားဘယ်နားမှာလဲငါလေကားပြောင်းနေပြီဆုံးတော့လေငါတွေ့ပါတယ်ခုလေကားပြောင်းနေဒီနောက်လည်းငါလာပြီးတော့ရင်နော်ဟာဒီအင်းကြီးကဘလို့ကြီးဆောက်ထားလဲကဝင်းကဘာကြနေရပဲဒီတကားရောအဒီမာနဲ့လေကားမရှိဘူးဒီမီးခိုးတွေကဘယ်ကလာတာလဲငါလေကားကိုတွေးမှရမယ်ဒုက္ခပါပဲလေကားကဘယ်နားမှာလဲကွာဟာငါဒီနားကြီးပဲပြင်ပြင်ရောက်နေတယ်လို့ပဲဟုတ်တယ်ငါဒီနားကြီးပဲပြင်ပြင်ရောက်နေဟာဒီရှေ့အခန်းငါသွားပြီမလားဟာဒါခြေထောက်အခန်းမှာငါသွားပြီးွားပြီအဲ့ဆိုရင်လေကားကဘယ်နားမှာလဲဒီတကားကဖွင့်လို့မရဘူးကလေကားကဘယ်အထက်မှာရှိနေရလဲဒီအိမ်နဲ့ရွာလဲနေပြီ
ားတွေ့ပြီတွေ့ပြီတွေ့ပြီလေကားတွေ့ပြီလေကားတွေ့ပြီဒီတကားတော့အပေါ်တက်ရမယ်အပေါ်မှာလည်းဘယ်လိုပဲလာမလို့မယ်တကားတွေကတော့အများကြီးပဲဟာမိကိုရီဟာမိအလေးအောင်လဲဆိုသိချင်မမြင်ရအောင်ဒါတွေဖြတ်စည်းပြရမယ်ကွာဒီကနေပြီးတော့ထွက်ပြေးလို့ရရင်နော်ကဲဒါတွေဖြတ်ထားရမယ်โอเคရှော့ဟာလာခြင်းမိကိုရီတော့မီးဆွဲနေရတော့မှအလင်းရောင်တေချာမမြင်ရဘူးအပြင်မှာတော့အခုဒီမိုးရွာနေအောင်ပဲဟာညောင်းဒါဆိုရင်ငါဘာဆက်လုပ်ရမလဲအာဒီဘေးကိုခုံကျော်ပြီးတော့တက်လို့ရတယ်ကွာနောက်ပြီးတော့ငါမဝင်ရသေးအခန်းလေးနဲ့ရှိသေးရေနော်အဲ့ကိုတော့ကြည့်ရမယ်ဟာစကားပြောတဲ့နေကြားနေရတယ်စကားပြောတဲ့နေကြားနေရငါယောက်ျားတယောက်စကားပြောတဲ့တောင်ကြားနေရတယ်ဘယ်နာပါလဲအောက်ထပ်မှာများတာဟာပြုတ်ကြပြီကွာนาปฏิณาเวอตาก็จ้าเนี่ยတော့มั้ยเพิ่นน้ามาတော့กว่าดันแห่ดีมีโก้เนี่ยเอาเบี้ยถั่วเนี่ยแหละอ๋อย่อกว่าเต็งลงมีชูไปอ่ะมั้ยเต็งลงมีชูไปอ่ะมั้ยมาให้กองถั่วแกกว่าลาซะมึงเอามีชูไปไล่มั้ยลาซะมึงกองลาถั่วแกลาลาแท้มานี่เนี่ยถั่วแกลาแกซ้ํามากว่าฮ่าหยอဟာဒါဆုံးငါတွေးခဲ့ကောင်လေးဟဲ့ဟောဒီကောင်တွေရောဘာကြီးလဲဟာဒီအိမ်ကိုမီးရှို့နေကြတယ်ဟာဟောဟောမရှိတော့ဟောဟောမင်းပြည့်စည်ခြင်းနေပြောက်ဟောဟောရေဟော what the fuck အိမ်ထဲမြန်ပြန်ဝင်ရမယ်အိမ်ပေါ်တက်ရမယ်အိမ်ပေါ်တက်ရမယ်အိမ်အောက်မှာတော့မီးတော်တော်ဆွဲနေပြီဟာဟုတ်တော့ဟုတ်တယ်အိမ်အောက်ထဲမှာမီးဆွဲနေအိမ်ပေါ်တက်ရမယ်နောက်ပြီးဆုံးနာတယောက်ယောက်မီးလောင်လို့အုံနေအတန်ငါချားလိုက်တယ်ไอ้ตาเบี้ยล่ะเฮ้โอ้โอ้มายก๊อดโอ้มายก๊อดไกลๆๆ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 ๆ
မိမဘာလဲဒီမိမတရေလာဟဲ့လောက်နေဟဲ့လောက်နေဟဲ့အပြစ်ကွာဟဲ့ဘယ်လိုမှမနေဘူးလားငါတင်တော့ဒီမိမတရေဖြစ်အောင်လေခိုင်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 အမြဲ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 ပါပါပါရဟဲ့ဒီမှာဘာမှမရှိဘူးဟဲ့ဒါဒါကြီးကပါကြီးလေဟဲ့မီးခိုးထွက်နေတာဒါကြီးကထွက်နေတာပဲဟာဒါကြီးကမီးခိုးထွက်နေတာပဲလာကစမ်းလာကစမ်းလာကစမ်းမင်းအကုန်လုံးဖောက်ခွဲပေးရမယ်လာခဲ့လာလာကစမ်းလာကစမ်းလာဒီမှာမိုင်းနဲ့ကိုထောင်မိလားလာကစမ်းဟာနောက်ဆုံးတော့တိရပြီကွာဒီကောင်ကြီးကအကုန်လုံးခိုင်းနေတာဖြစ်မယ်အမှန်တမ်းပြောရင်ဒါကြီးကဒီအောက်ကတရေတွေမိစားတွေမကောင်းစိုးဝါးတွေအတိညာမဲကွာဒါကြီးဖြက်စီးလိုက်ပြီဆိုရင်ဒီအိမ်ကြီးကလည်းအနေရကင်းသွားနိုင်မယ်ဒီအိမ်ကြီးကတော့အနေရကင်းမှာမဟုတ်တော့ဘူးကွာဒီအိမ်ကြီးကိုပါမိုင်းတောင်ပြီးဖြက်စီးခဲ့ရမယ်အောက်ထပ်ကတော့မိုင်းတောင်ပြီးဆိုတော့ပုံမှန်မိုင်းတွေတခြားထောင်ခဲ့ရမယ်အားထောင်နိုင်မိုင်းတွေတော့အကုန်လုံးပေါက်ကွဲသွားဒီကောင်ကြီးလည်းတည်သွားနိုင်တယ်ကဲဒီလောက်ဆိုရင်တော့အဆင်ပြေပြီပေါ့โอเคရပြီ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 လာဆိုရပြီလာဆိုရပြီကျွန်တော်ရောက်စရာကောင်းတာပဲကွာငါဘောမှာဒါတခါမှမကြုံခဲ့ဘူးဟာဟာဒီကောင်မဟမ်ဒီကောင်မငါ့ကိုလိုက်ရှာနေလားလင်းရငါ့ကိုလိုက်ရှာနေလားကျွန်တော်တက်ပြီးကောင်းနေပါလေဟမ်ညတော့မသေးဘူးကကျွန်တော်မာပဲဒီမိမဟမ်ပစ္စတိုနဲ့ပါပဲသေတော့ရဲ့ဟလားတော်သေးရောကွာကဲမိုင်းလေကောင်တို့ထောင်ထားပြီဆိုတော့ငါဒီနေရာနဲ့အမြန်လွတ်တော့မယ်ကဲဒီအိမ်နဲ့ဝေးရအောင်အမြန်ဆုံးပြေးရမယ်ဒီလောက်များတဲ့မိုင်းပမာဏနဲ့ဆိုရင်တော့ဒီအိမ်ကြီးပြာကျသွားမှာပါโอเคမိပြင်းတော့ပြစ်ခဲတိုင်းမှာကွာအာညော့ကွာညော့ကွာညော့ကွာငါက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 โอเค Come on Come on အမြန်တော့အမြန်တော့တော့စမ်းပါကွာโอเคโอเคไอ้ย่าတော့มีซ้วยนี่มาจากแกมาปอกแว้တော့มั้ยกว่าฮะปอกแว้นี่อ่ะเมียนเล่นมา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 ยามเมียนเล่นมายามเมียนเล่นมายามอ
妈呀，这人别他个呀，这人也欠你不老些了没？你多几样没过啊？啊，来年来少来点，你啊没得了药啊呗？啊，啊没老了吧啦？啊，杨姨，这多有手别得多啊呗？啊，也是让我们些药啊。到底阿婆，我这人老埋头呢，老撇多嘞。阿库里面埋头来了，人也老的手别得多啦。老总哎，这人老来对不？对嘛，都快要死阿们流了个。到底阿婆个，我米过一串年嘛，刚说歪了，对多有呢对嘞。白飘飘，阿你老见多呗？对嘛，家跟前头嘛，米得都不要碰上来没？但是喏，这人有米了，人嘛嘛。不老懂嘛，米了哪来个？得查文件阿们。米阿库里阿们人得乌苏罗。俺别来的婆娘说：“这多一件啊喂！”哈，到底要我挂？姑孙的爹娘来了，都是彪的啊！都看要的啊！这哭嘛，笑嘛，不好。我二哥一到我家了，俺就接触点你了嘞。白彪彪我挂，你在人家奶奶面上，这么有脸骗他妈吧？俺来听俺咋的哭了，也来的我。哈哈，没告诉我这是第一次，这该死啊喂！俺啥没羞了，听俺话，哭嘛没笑闹嘞。我家给妈弟弟人家这么老变，比如六日天阴呢，不得比如爸妈早些没留着。开多少过年给的，就比如表什么的专家了嘛呗。哈哈哈哈哈。给，俺来提个要的，当然老细皮，说俺变了没挂。